อินเทอร์เน็ตခေမဟုတ်တဲ့ဖြင့်လူအများဒီဘားလန်းတို့လာရောက်တော့ကြဘားလန်တလန်လုံးပြည့်ကြက်ခဲ့ဘူးသည်ထိုးသူမြည်သူနီးဘားကြောင့်တက်သွားသည်နီးဆတဲ့ဖြင့်အတွေးအမျိုးမျိုးကောလာဟာလမျိုးစုံဖြစ်ခဲ့ဘူးသည်ဒီသွားသူသည်ရန်ကုန်တွင်နေထိုင်သူမဟုတ်ပဲဘားလန်ခန့်ကိုဝယ်ပြီးမနေဒီမှာကြပါပြီဖြစ်သည်အခင်းမဖြစ်ခင်နှစ်ရက်အလိုကမှဒိုးအိမ်တွင်လာရောက်နေထိုင်ခြင်းဖြစ်ကြောင်းသိရသည်ဖြင့် CID မှရဲအရာရှိများလည်းပူ၍ဃောင်းရှုတ်သွားစီသည် ဦးဘေကားလာလို့ဘယ်သွားမမ်းမသိ။ဘာလုံးမမ်းမသိတဲ့လူတယောက်အသက်ခံရချင်းဒီကောက်ယူဘုံနဲ့အပြောက်တာရှာတာထက်ပိုဆိုးနေတော်သည်။ထိုအမှုအတွက် CID မှအပူတပြင်းလိုက်လံစုံစမ်းဖမ်းဆီးလေတော်သည်။ထို့နောက် Downtown Twilight အမြီးပေါက်လူမိုက်အတော်များများကိုအချုပ်သေးဖမ်းထဲလိုက်တော်သည်။ဒူချင်းတွင်ထင်းကျော်ခဆက်နုံမှာမိမိအကချင်းငွေယူထားသောလုပ်ငန်းပီးစီးသည်ဖြင့်နေရက်တို့ပြန်ရန်အမြန်ထွက် kvalit လာတော်လဲ။ແဲခုကန်တစ်ခုတွင်တဲယာမာဒရှင်